ဖဲပူဂီလာဖေဗူအာရီစီရတော်နေနဲ့လက်ဖန်ဝီကလီတီဒူးရတလောက်ပူနေတမလောက်ပေါ်တာကညောလွလမီဥပူပူပါခုဝဲတာတော့ဒါလူကွဲတာတောက်တူတာစေအလော်နွီစီဟိုကဲတော်ဒါတာပဲတီနော်ဖန်နေလောလဘူဝဲပူမေပါခုတာတောက်တူတာစေလော်ဒီတမအမှုကလဝဲကွာတော့ဘာယူဝဲတာလဲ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 မြုပ်ပူလော်တော့ဖဲလာပွဲမနာခေါ်ဆုတ်တော့နေတပ်ပေါ်တော်တော်ဝဒါတပူဝင်ဘုထောဘထောဘဲဥထောဝဒါမြုပ်ပူနေနော်ဘာစာဖဲမြုပ်ပူရေပူဖဲဒူစီတီဘလော့ခီစီပလော့ဘူးနေအဝဒါတော့တာဂက်ကလေးကြာနေညာအိုစီကောဝဒါတော့တာဂက်လူကွဲတာတာကိုတာစေအလော့သေးတဖတ်တော့ဖဲနေပွားနော့ဒိုတကာရီပါဖိုဒီဖို့တာအနီလစီဆူဖလာသေးတဖတ်စီကောဝဲလူကွဲဝဒါတာတာကိုတာစေအွေနေဝါလက်အထီဝဲတော့အမဲတေတဖာစီဝဲတာနေလောလိလမြို့ဘူးရင်ဒါစားတော့မှာဝဲဖဲလာဖေဗူအာရီတစီလူတော့အနီတူလတစီရဲ့တော့အနီမျိုးပါစာမိမဲတာရဲ့ကလေးကြဇက်တော့တာရဲ့လူကွဲတာတာကိုတာစေရင်ဘတ်တာမောတူလတနူးညာတော့သူခေါကဆုပီဂျီရဲ့ငါဝဲတာတာလော့တော့မှာဝဲတာအဝဒေးဘူးရီလောဝင်နေတင်ညာပါနေလောဒီနေတူလလက်ဖာအကောစာတဝဘတော်စီကောဓမ္မဝဒမေဥပူဤပါခဝေဒတော့အဝဒေတာတာကုတာစေအလောဝေဒတော့လဒုတဝတနောပူမာစီကောဒဘူဤနီလော